ူသမီးကိုစာသင်နေနေဒီစာအောင်လှမ်းပြစ်တယ်ဆရာဘယ်သူလဲလွှင့်မောင်းပါဆရာလွှင့်မောင်းကဲလွှင့်မောင်းဒီနေ့မှာចောင်းစာဖွင့်ဒီနေ့တန်းပြီးပြဿနာရှာတော့တာငါရှေ့မှာစာသင်နေတာတော့မှမင်းရဲ့ဒီစာကိုရေးနိုင်တယ်ဆိုတော့မင်းရဲ့စာတွေတော်တော်ရတယ်ဟုတ်လားမဟုတ်ပါဘူးဆရာเฮ้ซอซอซีซีงาอเป็ดไม่เป้จริงมุเนาะฮะ